မြန်မာနိုင်ငံကိုလွတ်လပ်ရေးရပြီးချိန်မှာဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့အတွက်လွတ်လပ်ရေးမရမီအချိန်ကလေးကတိုင်းရင်းသားခေါင်းဆောင်တွေအပါအဝင်နိုင်ငံရေးခေါင်းဆောင်တွေကအင်တိုက်အားတိုက်ကြိုးပမ်းတာတွေရှိခဲ့ပါတယ်။ဒါပေမဲ့ဒီကနေ့အထိဖက်ဒရယ်ပြည်ထောင်စုကိုအကောင့်အထည်မဖော်နိုင်သေးပါဘူး။ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့အတွက်ရခိုင်ကဘာတွေလှုပ်ဆောင်ခဲ့သလဲ။လက်ရှိမှာရောဘာတွေလုပ်နေကြသလဲ။ရခိုင်ကဘာကြောင့်မအောင်မြင်ခဲ့တာလဲ။အတိတ်ကလှုပ်ဆောင်ခဲ့တာတွေကဘာတွေကိုသင်ခန်းစာယူနိုင်မလဲဆိုတာတွေကိုသိနိုင်ဖို့အတွက်ဖက်ဒရယ်လှုပ်ရှားမှုမှာပါဝင်ခဲ့တဲ့ယခုလက်ရှိမှာလည်းပါဝင်နေဆဲဖြစ်တဲ့နိုင်ငံရေးခေါင်းဆောင်တွေနဲ့မေးမြန်းတင်ဆက်သွားမှာဖြစ်ပါတယ်။ဒီကနေ့အင်တာဗျူးအစီအစဉ်အတွက်တော့မတ်လွေပိုးငယ်ကိုကျွန်မဖိတ်ခေါ်ထားပါတယ်။မတ်လွေပိုးငယ်ဟာဆိုရင်အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံရဲ့တွဲဖက်အထွေထွေအတွင်းရေးမှူးနှစ်ဖြစ်သလိုကြားမှဒန်းတူအရေးအတွက်အင်တိုက်အားတိုက်လှုပ်ဆောင်နေသူတဦးဖြစ်ပါတယ်။လက်ရှိမှာလည်းအနာဂတ်မှာပေါ်ဆောင်မဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုအတွက် NUCC နဲ့ပူးပေါင်းဆောင်ရွက်နေတဲ့သူတဦးဖြစ်ပါတယ်ရှင်။မင်္ဂလာပါမလွေပုံငယ်။မင်္ဂလာပါ။ဟုတ်ကဲ့မဒီကနေ့မှာတော့အမကိုကျွန်မကဒီတအောင်မျိုးဆက်သစ်လူငယ်အမျိုးသမီးတဦးရဲ့အနာဂတ်ဖက်ဒရယ်အပေါ်မျှော်မှန်းချက်နဲ့အမြင်သဘောထားတွေကိုဘယ်လိုရှိလဲဆိုတာကိုမေးမြန်းသွားမှာဖြစ်ပါတယ်ရှင်။ဆိုတော့အမပထမဦးဆုံးအနေနဲ့ကျွန်မမေးချင်တာကပေါ့နော်။ဒီမဲ့လွေပိုးငယ်ရို့လို့တအောင်တိုင်းရင်းသားတွေမျှော်လင့်ထားတဲ့အနာဂတ်ဖက်ဒရယ်ပြည်ထောင်စုကဘယ်လိုပုံစံမျိုးလဲဆိုတာကနေပဲစပြီးတော့မေးချင်ပါတယ်ရှင်။ဟုတ်ကဲ့ဖက်ဒရယ်လို့ပြောလိုက်ပြီဆိုလို့ရှိရင်တိုင်းရင်းသားဒန်းတူခွင့်ရည်နဲ့ကိုပိုင်ပြည်ထောင်ခွင့်ရရှိတဲ့ဖက်ဒရယ်ကိုကျမတို့ကလိုချင်ကြတယ်ပေါ့နော်။အဓိကအားဖြင့်ဥပမာပြောရမယ်ဆိုလို့ရှိရင်ကိုပိုင်ပြည်ထောင်ခွင့်လို့ပြောတဲ့အခါမှာဒီ2008အောက်ကနေပေးတဲ့ကိုပိုင်ပြည်ထောင်ခွင့်ကိုလိုချင်တာမဟုတ်ဘူးကိုဒေတာကိုကိုအစိုးရနဲ့ကိုစီမံခန့်ခွဲပိုင်ခွင့်ကိုပို့ပြီးတော့မှလိုချင်တာဖြစ်တယ်ဥပမာအားဖြင့်ရှမ်းပြည်နယ်ဝယ်ကြည့်မယ်ဆိုလို့ရှိရင်ရှမ်းပြည်နယ်ကအရန်ကိုရှုပ်ထွေးတဲ့ပြည်နယ်တစ်ခုဖြစ်တယ်ပေါ့နော်ရှမ်းပြည်နယ်မှာဆိုလို့ရှိရင်လည်းတိုင်းရင်းသားတန်းတူရေးလို့ပြောတဲ့အခါမှာအရှမ်းပြည်နယ်မှာရှိနေတဲ့တိုင်းရင်းသားအကုန်လုံးကတန်းတူခွင့်ရရှိတယ်ဆိုတဲ့ဥစ္စာကိုလက်သင့်ခံရမှာပေါ့နော်အဲ့လိုလက်သင့်ခံရမှာဖြစ်တဲ့အတွက်ကြောင့်ကိုဖက်ဒရယ်မူကိုတကယ်ကိုလက်ခံတယ်ဆိုလို့ရှိရင်တော့ပြည်နယ်တစ်ကိစ္စတွေလည်းလက်ခံရမယ့်ကိစ္စတွေရှိရပေါ့နော်ပြည်နယ်တစ်လို့ပြောတဲ့အခါမှာဖွဲ့ထွက်ရေးကိုပြောတာမဟုတ်ဘူးဒါပေမဲ့ဖက်ဒရယ်လို့ပြောပြီးဆိုကြတဲ့ဟိုကအဲ့ဒီမူတွေကပါပီးသားဖြစ်တယ်ပေါ့နော်ဖက်ဒရယ်လို့ပြောပြီးတော့မှပြည်နယ်တစ်ကိုတော့လက်မခံနိုင်ဘူးဆိုတာဟာကတော့ဒါမှဖြစ်သင့်ဘူးကျမတို့လိုချင်တဲ့ကိုပိုင်ပြည်ထောင်ခွင့်လည်းမဟုတ်နေဘူးပေါ့နော်ကျမတို့လိုချင်တဲ့ကိုပိုင်ပြည်ထောင်ခွင့်ကဥပမာထားပါတော့ဒီချန်ပီယံဆိုလို့ရှိရင်လည်းတအားနေနေတဲ့နေရာဆိုလို့ရှိရင်တအားလူမျိုးကအုပ်ချုပ်တဲ့ဟာကိုလိုချင်ကြတာပဲပို့အိုအများစုနေတဲ့နေရာဆိုလို့ရှိရင်လည်းပို့အိုတွေရဲ့စီမံခန့်ခွဲမှုပို့အိုတွေရဲ့အုပ်ချုပ်မှုကိုပို့အိုတွေလိုချင်မှာပဲဒါကတော့ဘယ်တိုင်းသားမဆိုကိုလိုချင်တဲ့ကိုပိုင်ပြည်ထောင်ခွင့်ပဲဖြစ်ပါတယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ကိုဖက်ဒရယ်လို့ပြောတဲ့အခါမှာပမာတိုင်းရင်းသားတွေကကျမတို့ကိုအမြဲတမ်းစားတယ်ဟဲ့ပြည်နယ်ဖွဲ့စည်းပုံခြေခံဥပဒေလို့ပြောလို့ရှိရင်ငါတို့နဲ့မဆိုင်ဘူးနင်းတို့ပြည်နယ်မှာနေတဲ့လူတွေပဲဆိုင်တယ်ပေါ့နော်ဥမာရှမ်းပြည်နယ်ဆိုရှမ်းပြည်နယ်ရဲ့ constitution ၊ကရင်ပြည်နယ်ဆိုကရင်ပြည်နယ် constitution ဒါမဲ့ငါတို့ကမန္တလေးနဲ့ရန်ကုန်မှာနေတော့ငါတို့မလို့ပေါ့အဲ့လိုမျိုးမဟုတ်ဘူးကျမတို့လိုချင်တဲ့ federal ဆိုတာကတိုင်းရင်းသားဒန်းတူရေးပေါ့နော်အထူးသဖြင့်ဒန်းတူရေးကိုလည်းဦးတည်တဲ့ federal ဖြစ်တယ်လို့ပုံပန်ပြတ်တန်းခွင့်နေရှိတဲ့ဖက်ဒရယ်ကိုပို့လို့ချင်တာဖြစ်တယ်ဆိုတော့ကိုဒေတာနဲ့ကိုစီမံခန့်ခွဲအုပ်ချုပ်ပြီးတော့မှခွဲခြားဆက်ဆံမှုတွေကိုပပျောက်အောင်တွန်းလှန်ရမယ်ဖက်ဒရယ်ကိုလိုချင်တယ်နောက်တစ်ခုကကျမတို့နိုင်ငံမှာကလူမျိုးကြီးဝါတာပေါ့နော်လူမျိုးကြီးဝါတာကခေတ်ဆက်ဆက်ကလွှမ်းမိုးမှုရှိခဲ့တယ်ပေါ့နော်ဥမာဗမာဆိုလို့ရှိရင်လည်းဗမာလူမျိုးကြီးဝါတာတွေရှိတယ်လို့တခြားသောတိုင်းရင်းသားတွေဒီလူမျိုးကြီးဝါတာတွေရှိနေတဲ့တိုင်းရင်းသားတွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုးတွေကလူမျိုးကြီးဝါတာကိုပြောတဲ့အခါမှာဖက်ဒရယ်လို့ပြောတဲ့အခါမှာအဲ့လူမျိုးကြီးဝါဒတွေကကိန်းအောင်နေလို့မရဘူးအဲ့ဒီလူမျိုးကြီးဝါဒကိုဖယ်ရှားပြီးတော့မှဗန်းလူရေးကိုဥတည်တဲ့ဖက်ဒရယ်ကိုကျမတို့ကပို့လို့ချင်တာဖြစ်ပါလေကျမနားလဲတဲ့ဖက်ဒရယ်ဆိုတာလည်းအာဏာခွဲဝေမှုလို့ပြောတဲ့အခါမှာဒေသနာအဆင့်အထိဒီအုပ်ချုပ်ရေးအဆင့်ဆင့်မှာအာဏာခွဲဝေမှုတွေကိုပို့ပြီးတော့မှအနှစ်သာရရှိရှိအဘရမဆိုလို့ချင်တာဖြစ်ပါတယ်ဆိုတော့ကျမတို့ကဖက်ဒရယ်မူကိုတကယ်လက်ခံတယ်ဆိုလို့ရှိရင်တော့ခုနအာဏာခွဲဝေမှုအစင်းစင်းကိုလည်းကောင်းကောင်းလက်ခံရမှာဖြစ်တယ်လို့ပြည်နယ်တိကိစ္စတွေဆိုလို့ရှိရင်လည်းလက်သင့်ခံရမယ့်ကိစ္စတွေရှိရပါတော့ဟုတ်ကဲ့ပါရှင်ဆိုတော့အနာဂတ်မှာဒီပေါ်ဆောင်မှုကြိုးပမ်းနေတဲ့ Federal ပြည်ထောင်စုအတွက်ဆိုလို့ရှိရင်တိုင်းရင်းသားဒန်းတူညီမျှရေးကိုဒီဘယ်လိုပေါ်ဆောင်ပေးသင့်တယ်လို့ရောမတ်လွေပုံငယ်အကြံပြုချင်ပါသလဲခုနပြောလို့တိုင်းရင်းသားဒန်းတူရေးလို့ပြောတဲ့အခါမှာအရင်ကလိုဗမာတစ်ချက်ကချင်တစ်ချက်အဆိုရှင်ဗမာတွေကနှစ်ချက်ရသွားမယ်ပြည်ရင်နဲ့
အချင်းကတကြက်တကြက်စီပဲရတယ်ဆိုတော့ပုံစံမျိုးတော့လုပ်လို့မရဘူးပေါ့နော်ကျမတို့ကဒန်းတူရည်လို့ပြောတဲ့အခါမှာဒီအချိုးရလတ်ကိုကြည့်တဲ့ဒန်းတူရည်ကိုပို့လို့ရှင်တာဖြစ်ပါတယ်ဥပမာအဖင်ဆိုလို့ရှင်ဒီရန်ကုန်မြို့တို့မန္တလေးမြို့တို့မြို့တွေမှာရှိနေတဲ့ပညာရေးကိုကြည့်မယ်ဆိုလို့ရှင်ဘာပဲပြောပြောဟိုးနယ်ထဲမှာရှိနေတဲ့ကချင်ပြည်နယ်ရဲ့ပညာရေးနဲ့ရန်ကုန်မြို့မှာရှိနေတဲ့ပညာရေးကဘလို့မှနှိုင်းရှင်လို့မရဘူးပေါ့နော်ဘလောက်ပဲပညာရေးစနစ်မကောင်းဘူးပဲပြောပြောနှိုင်းရှင်လို့တော့မရဘူးဆိုတော့ဘာကြောင့်လဲလို့ပြန်ကြည့်မယ်ဆိုရှင်အရင်မြစ်တွေကအရင်ကိုဝါချမှုရှိတယ်အဲ့ဒါခွဲခြားဆက်ဆံမှုကအဲ့ရနေစတာပဲအဲ့လိုမျိုးခွဲခြားဆက်ဆံမှုတွေကပြည်မနဲ့တောင်ပေါ်ဒေသဆိုပြီးမှအရင်တော့ခွဲခြားဆက်ဆံမှုတွေအများကြီးရှိခဲ့တယ်ပေါ့နော်အဲ့လိုမျိုးရှိတဲ့အတွက်ကြောင့်မို့ကွာဟမှုတွေကအများကြီးရှိတယ်ဒါပေမဲ့ဒီလိုကွာဟမှုတွေကိုကူးစားနိုင်ဖို့အတွက်ကတင့်မြင်ချင်းတစ်လုံးနေလို့မရဘူးခါလေကြောက်ရှင်တိအညီမြချင်းတစ်ဆယ်ဖြစ်ကောင်းဖြစ်နိုင်တယ်ဗောနော်အဲ့လိုမျိုးဟာကဘာကိုအခြေခံတယ်လဲဆိုတော့ထွက်ရှိချက်အကျိုးရလတ်ကိုအခြေခံတဲ့ပြည့်ပြည့်စုံတဲ့တန်းတူရေးကိုပို့လို့ချင်တာဖြစ်ပါတယ်ဆိုတော့အဲ့ခုနပညာရေးကိုပဲပြန်ကြည့်မယ်ဆိုလို့ရှိရင်ရန်ကုန်မြို့မှာရှိနေတဲ့ပညာရေးကိုပြန်လဲပြုပြင်ဖို့လိုအပ်တယ်ဟုတ်တယ်အဲ့လိုပဲတခြားတိုင်းသားဒေသမှာရှိနေတဲ့ပညာရေးကိုပြုပြင်ဖို့လိုအပ်တယ်ဒါပေမဲ့ရန်ကုန်မြို့မှာရှိနေတဲ့ပညာရေးကိုကြည့်မယ်ဆိုလို့ရှိရင်ပြုပြင်ပြောင်းလဲဖို့လိုအပ်တဲ့အခါမှာကျောင်းတွေကဟိုးနံပါတ်1ကနေစပြီးတော့မှပြန်ဆောက်ဟိုတစ်ဆယ်ရာခိုင်နှုန်းလောက်ပဲတုံးရမှာဖြစ်တယ်ဒါပေမဲ့တိုင်းရင်းသားဒေသမှာစစ်ပွဲတွေရဲ့ဒဏ်ကိုနှစ်ပေါင်းများစွာခံစားလာရတယ်ပြီးရင်ကျောင်းတွေကဘူလနဲ့ကြီးထီလို့ပျက်စီးသွားတဲ့ဟာမျိုးတွေအားတမိုင်းအတိတ်ကိုပြန်ကြည့်မယ်ဆိုရှင်ဒါကဖြစ်နေတဲ့အမှန်တရားတွေဖြစ်တယ်ဒါကိုလက်မခံလို့မရဘူးအဲ့လိုမျိုးကျောင်းဒီတိုင်းရင်းသားဒေသမှာရှိနေတဲ့ကျောင်းကိုပြန်တည်ဆောက်မယ်လို့ပြောတဲ့အခါမှာဟာရန်ကုန်တိုင်းကတစ်ဆယ်ရာခိုင်နှုန်းပဲတုံးတယ်မင်းတို့ဒီတောင်ပေါ်ဒေသကလည်းတစ်ဆယ်ရာခိုင်နှုန်းပဲဘတ်ဂျက်တုံးဆွဲဖို့လိုတယ်ဆိုတဲ့ဟာမျိုးကလုံးလို့မရတော့အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့တိညီမြချင်းတိပဲအများတန်းလုံနေလို့မရဘူးတခါလေကြောက်ရှင်တိညီမြချင်းတစ်ဆယ်ဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ affirmative action ပေါ့နော်ယာယီအထူးလှူဆောင်ချက်တွေကဟိုကြားမတန်းလူရေးအတွက်ပဲတုံးရမှာမဟုတ်ဘူးအဲ့လိုမျိုးနိုင်ငံရေးရစီးပွားရေးရလူမှုရေးရပညာရေးရကျန်းမာရေးရအာနိုင်ကြနေတဲ့ဒေတာတွေမှာမြင့်တင်ရေးတွေကိုကုစားမယ်ဆိုလို့ရှိရင်ဒီလိုမျိုး affirmative action တွေကထည့်သွင်းစဉ်းစားမယ်ကိစ္စတွေဖြစ်တယ်။အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ဒန်းတူရေးလို့ပြောတဲ့အခါမှာအကျိုးရလတ်ကိုပေါ်ဆောင်တဲ့ပြည့်ပြည့်စုံတဲ့ဒန်းတူရေးကိုကျမတို့ပို့လို့ချင်တာဖြစ်ပါတယ်။ခုနပညာရေးဥပမာကိုပဲကြည့်မယ်ဆိုလို့ရှိရင်ထင်ထင်ရှားရှားမြင်နိုင်ပါတယ်။ရန်ကုန်မှာရှိနေတဲ့ကျောင်းတွေက30ရာခိုင်နှုန်းပဲတုံးဖို့လိုအပ်ကောင်းလိုအပ်လိမ့်မယ်။ဒါပေမဲ့အဲ့ဒီတိုင်းရင်းသားဒေသမှာရှိနေတဲ့ပညာရေးက01အပြန်ဆပြီးတော့မှနလန်ပြန်ထအောင်လို့လို့ရမှာဖြစ်တဲ့အတွက်ကြောင့်မို့အခါလေးကြောက်ရှင်အဲ့တိုင်းသားဒေတာရဲ့ပညာရေးကိုပြန်လဲထူထောင်နိုင်ဖို့အတွက်က30ရာခိုင်နှုန်းသုံးရမယ်50ရာခိုင်နှုန်းလည်း3ရာကောင်သုံးရနိုင်တယ်ပေါ့နော်အဲ့ဒါမှသာလင်ဒီရန်ကိုမိမှာဖြစ်တယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ဒန်းတူရေးဒီအရန်ကိုပေါ်ဆောင်တဲ့အခါမှာအတိတ်ပဲရှိတဲ့ဒန်းတူရေးဖြစ်ဖို့လိုတယ်လို့ပြည့်ပြည့်စုံတဲ့ဒန်းလူရေးဖြစ်ဖို့လိုအပ်ပါတယ်လို့အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ကိုပိုင်ပြတ်တန်းခွင့်လို့ပြောတဲ့အခါမှာတော့တိုင်းရင်းသားတိုင်းမှာစီမံခံခွဲခွင့်ရှိကိုရှိတဲ့ကိစ္စဖြစ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့တောင်းလို့ဆိုရှင်လဲချန်ပီယံတွင်းထဲမှာနေတယ်ဒါပေမဲ့လို့သူ့ဒေတာနဲ့သူစီမံခံခွဲအုပ်ချုပ်နိုင်မဲ့အခြေအနေရှိအောင်တော့ဖန်တီးပေးရမယ်ခွင့်လန်းနေရှိရမယ်ပေါ့နော်အဲကျွန်မကတော့အဲ့လိုပဲမြင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဆိုတော့အခုကျွန်မထပ်ပြီးတော့မေးမယ့်ဟာလေဒီတိုင်းရင်းသားဒန်းလူကြီးမြတ်ကြီးနေပဲတက်ဆိုင်ပဲထင်တယ်ရှင်အဲ့ဒါကဒီတချို့တွေကပေါ့နော်ဗမာပြည်အတွက်မူကရှစ်ပြည်နယ်မူလို့ပြောနေကြတယ်ပေါ့ဒါပေမဲ့အဲ့ထက်မှဒီပအိုးပလောင်တအောင်းတွေလိုမျိုးဒီလူမျိုးစုငယ်တွေအတွက်ကတော့ပြည်နယ်ပေးဖို့မပါဘူးပေါ့ဒီတော့ရှမ်းပြည်နယ်ထဲမှာရှိကြတဲ့ဒီလူမျိုးစုငယ်တွေရဲ့သဘောထားကရောဘယ်လိုရှိမလဲရှင်ကျွန်မကပွန်ပွန်လင်းလင်းပဲပြောတတ်တယ်ရှစ်ပြည်နယ်မူဆိုတာဘယ်သူသတ်မှတ်တယ်လဲပေါ့နော်အဓိကကကျွန်မတို့ပြည်သူလူထုကသတ်မှတ်တလားပေါ့အဲ့ဒီဟာမေးရမှာဖြစ်ပါတယ်ဆိုတော့ရှစ်ပြည်နယ်မူလို့ပြောတဲ့အခါမှာခုနှစ်ပြည်နယ်ကတခြားဗမာမဟုတ်တဲ့တိုင်းရင်းသားတွေရဲ့ပြည်နယ်ဖြစ်ပြီးတော့မှဗမာတွေကကျန်တဲ့ဒေသကိုဗမာပြည်နယ်လို့မလားဆိုတာဟာကမေးခွန်းမေးရှာဖြစ်တယ်ပေါ့နော်ဗမာတွေကရောဒီပြည်နယ်ကိုသတ်မှတ်ဖို့လက်ခံပြီလားပေါ့နော်ကျွန်မထင်တာကတော့ပြည်နယ်ဆိုတဲ့အခြေခံမူနဲ့တွားပြီးတော့မှစဉ်းစားတယ်ဆိုလို့ရှိရင်လည်းတရားမျှတမှုရှိဖို့တော့လိုအပ်တယ်ကျွန်မတို့ကတော့ဖက်ဒရယ်လို့ပြောပြီဆိုလို့ရှိရင်တော့ဘယ်တိုင်းရင်းသားမဆိုပြည်နယ်တောင်းဆိုပိုင်ခွင့်ရှိတယ်ဒါပေမဲ့ criteria အရသတ်မှတ်ထားတဲ့ criteria အရပြည်မီဤမမီဤဆိုတာကအဲ့ဒီလူမျိုးပေါ်မှာအများကြီးမူတည်ရဲ့အဲ့လိုပဲပြည်နယ်တိဖြစ်နိုင်ဤမဖြစ်နိုင်ဤဆိုတဲ့ဟာကအဓိကကပြည်သူလူထုရဲ့
လက်ခံနိုင်မှုအများကြီးမူတည်တယ်ပေါ့နော်ထောက်ခံမှုလည်းအများကြီးမူတည်တယ်လို့ကျွန်မထင်ပါတယ်အဲ့လူမျိုးကဘယ်လောက်ပဲတောင်းတောင်းပြည်သူလူထုကမထောက်ခံဘူးပြည်သူလူထုရဲ့ထောက်ခံမှုမရဘူးဆိုပြီးရှင်တော့အရင်ကခက်ခဲပါမယ်ပေါ့နော်ကျွန်မနားလဲတဲ့ Federal ဆိုတာကလူတိုင်းမှာအခွင့်အရေးရှိတယ်လို့လူမျိုးတိုင်းမှာလည်းအခွင့်အရေးရှိတယ်ဘယ်လူမျိုးကမှနင်းတို့ကတော့ဒီလူမျိုးဖြစ်တဲ့အတွက်ကြောင့်မို့ငါတို့လက်အောက်မှာရှိရမယ်ငါတို့ရဲ့စီမံအုပ်ချုပ်မှုအောက်မှာရှိရမယ်လို့လာသတ်မှတ်လို့မရဘူးUniversal Declaration အရလည်းဒါမျိုးကလူတိုင်းလူတိုင်းမှာအခွင့်အရေးရှိတယ်လူမျိုးလူမျိုးတိုင်းမှာလည်းသူ right နဲ့သူရှိတယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ကျမတို့က Federal Move ကိုတကယ်အကောင့်ထဲပေါ်ချင်တယ်ဆိုလို့ရှိရင်တော့လူသားအခွင့်အရေးကိုလည်းအလေးထားမှာဖြစ်တယ်လို့ Group Right လို့ခေါ်တဲ့ဒီအစုအဖွဲ့တွေရဲ့အခွင့်အရေးတွေကိုလည်းလေးစားသတ်မှတ်ထားမှာဖြစ်ပါတယ်လူတူတယောက်ရဲ့အခွင့်အရေးကိုတံပိုးထားခြင်းအပြင်နိုင်ငံတော်အတွက်နှိမ့်နာစရာမရှိသလိုဟိုလူမျိုးစုပဲပြောပြောပေါ့နော်အဲ့ဒီခုနအုပ်စုတွေရဲ့အခွင့်အရေးတွေကိုလည်းလေးစားတံပိုးထားမှာဒီနိုင်ငံတော်အတွက်ဖွံ့ဖြိုးတိုးတက်မှုကိုပို့ပြီးတော့မှဖြစ်စေပါတယ်လို့ကျမတို့ပြောချင်တယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ခုနရှစ်ပြည်နယ်မှုလို့ပြောတဲ့အခါမှာဘယ်ပေါ်မှာအခြေခံပြီးတော့မှဒီမူကိုလုံမလဲပေါ့နော်ဒီမူကိုပြည်သူလူထုရဲ့ထောက်ခံမှုရှိပြီလားဆိုတဲ့ဥစ္စာကမေးခွန်းမေးစားဖြစ်ပါတယ်လို့အဲ့လိုပဲဗမာပြည်နယ်လို့သတ်မှတ်မယ်ဆိုလို့ရှိရင်လည်းဗမာလူမျိုးတွေကတကယ်ပဲဒါကိုလက်ခံပြီလားဆိုတဲ့ဥစ္စာကမေးခွန်းမေးစရာရှိပါတယ်ပေါ့နော်ဟုတ်ကဲ့ဒါဆိုရင်အမဒီအနာဂတ်မှာပေါ်ဆောင်မဲ့ဒီ Federal ပြည်ထောင်စုအတွက်ပေါ့အဲ့ဒီလိုဒီစသုံးကပြောတဲ့လူမျိုးစုငယ်တွေအတွက်ဓာတ်တို့ညီမျှမှုကိုရောဘယ်လိုမျိုးလှုပ်ပေးတင်တယ်လို့အမချန်လဲခွဲခြားဆက်ဆံမှုမရှိဖဲနဲ့ဒန်းတူရှိတယ်ဆိုလို့ရှင်တော့ဘာလို့မဆိုခွဲထွက်ရေးမှုလဲပြောမှာမဟုတ်ကြပါဘူးဥပမာအဖြစ်အိမ်တိုင်းမှာမိသားစုတစုဖြစ်တယ်မိသားစုတွင်းထဲမှာယောက်ျားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ဒန်းတူခွင့်ရရှိတယ်အဲ့အိမ်မှာตายရတယ်ဆိုလို့ရှင်ဘာလို့မှခွဲမထွက်ချင်ဘူးပေါ့နော်အဲ့ဒါဆိုလို့ရှင်ဒီအိမ်ထဲမှာပဲတူတူကတည်ထောင်ပြီးတော့မှဒီအိမ်ရဲ့တိုးတက်ရေးအတွက်ဒီအိမ်ရဲ့တာယာဝပြောရေးအတွက်ပဲအကုန်လုံးပေါင်းလုပ်ကြမယ်ဒါပေမဲ့အဲ့အိမ်တအိမ်မှာဘလို့မှဟိုညှင်းနှိုင်းမရဘူးအဲ့အိမ်တအိမ်မှာပြဿနာပေါင်းစုံညှင်းဆွန်းပြီးတော့မှဘလို့မှဖြစ်ရှင်းမရဘူးဖြစ်တယ်ဆိုလို့ရှင်တော့အိုခွဲနေကြမယ်လူတွေကြီးပဲပေါ့နော်မောင်နှမတွေကြားထဲမှာတော့မှအဲ့လိုကိုတူအိုတအိမ်ထောင်ထူထောင်ကြရပေါ့နော်အဲ့လိုဖြစ်တဲ့ခါကျတော့ကျမအနေနဲ့ပထမဦးဆုံးကတော့စိတ်ထဲမှာကိန်းအောင်းနေတဲ့လူမျိုးကြီးဝါဒကဘသူမဆိုဖယ်ကိုဖယ်ရှားရမယ်ဗမာလူမျိုးကြီးဝါဒလည်းဖယ်ရှားမှာဖြစ်တယ်လို့တခြားတိုင်းရင်းသားတွေရဲ့စိတ်ဓာတ်တွေကိုဖယ်ရှားမှာဖြစ်တယ်နောက်တစ်ချက်ကကျတော့ဒီ Federal Move တွေကိုသက်သက်ကပဲပြောတာမျိုးမဟုတ်ဖ ೇನೆ လက်တွေ့ကြကြaccount ထဲပေါ်နိုင်ရမယ်ပေါ့နော်အဲဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်ကျမတို့ကနိုင်ငံတော်ပြန်လဲတည်မြဲရေးကိုသွားမယ်ဆိုလို့ရှိရင်ဘယ်လူမျိုးပဲမမပေါ့အထူးသဖြင့်ဒီရှမ်းနဲ့တောင်နဲ့ဆိုလို့ရှိရင်အခုဆိုလို့ရှိရင်ပဋိပက္ခတွေဖြစ်ကြပေါ့နော်ရှမ်းပြည်နယ်ကိုပဲပြောရမယ်တခြားဒေသလည်းတခြားလူမျိုးတွေဖြစ်တဲ့ဟာလည်းရှိကောင်းရှိနိုင်ပါတယ်ဒါမဲ့ရှမ်းပြည်နယ်မှာဆိုလို့ရှိရင်တောင်နဲ့အထူးသဖြင့် RCSS နဲ့ TNLA ပေါ့နော် SSPP ရောပါတယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အခါမှာလူမျိုးရေးအရပဋိပက္ခဖြစ်နေတာမဟုတ်ဘူးအဲ့လက်နက်ကိုင်လေးရဲ့မူဝါဒလားတို့ရဲ့အပြိုင်မှုလားတို့ပဋိပက္ခဖြစ်နေတာဖြစ်တယ်ဆိုတော့အဲ့လိုမျိုးပဋိပက္ခကိုဖြေရှင်းနိုင်ဖို့ကကာယကံရှင်တွေကိုယ်တိုင်ကပါဝင်ဖို့အရေးကြီးပါတယ်လူမျိုးရေးပဋိပက္ခအသွင်မဆောင်ဖို့အရန်ကိုအရေးကြီးပါတယ်ဆိုတော့ကျမတို့ရှမ်းတွေကလည်းဒီလိုမျိုးအရင်တော့ကလို့ပလောင်တွေနဲ့ပေါ့နော်တအောင်ပလောင်တွေနဲ့အတူတူကပေါင်းနေလာတဲ့ဟာတွေရှိတယ်လို့mix ဖြစ်တယ်ကျမတို့နိုင်ငံမှာလေဟိုဘယ်လူမျိုးမဆိုဘယ်ဒေတာမှမဆိုကချင်လည်းရှိတယ်လို့ရှမ်းလည်းရှိတယ်တအောင်လည်းရှိတယ်လီစုတွေလည်းရှိတယ်ပေါ့ဟိုတခြားလူမျိုးတွေအများကြီးရှိပါတယ်ဆိုတော့အဲ့လို mix ဖြစ်နေတဲ့အခါမှာဥမာထားပါတော့တအောင်ကအဲ့ဒီ data ကိုအုပ်ချုပ်တယ်ဆိုလို့ရှိရင်သူ့လူမျိုးကိုပဲခြေခံပြီးတော့မှအုပ်ချုပ်လို့မရဘူးသူ့လူမျိုးကိုပဲကြည့်ပြီးတော့မှခွဲခြားဆက်ဆံမှုတွေကိုကြတော့တခြားလူမျိုးပေါ်မှာအကျိုးတရားမှုဖြစ်သွားတဲ့ဟာမျိုးကလုံးလုံးမရဘူးပေါ့နော်ကျွန်မနားလည်တဲ့ Federal ဆိုတာကဘလို့ပဲဖြစ်ဖြစ်ထားပါတော့တအောင်တွေရဲ့စီမံခန့်ခွဲမှုကိုယ်ပိုင်ပြတန်းခွင့်လို့သတ်မှတ်ထားတဲ့နေရာတွေမှာတခြားလူမျိုးတွေရှိတယ်ဆိုရင်တော့မှသူ့လူမျိုးနဲ့တားတဲ့နိုင်ငံသားခွင့်ရေးတွေကိုပေးရမှာဖြစ်ပါတယ်ခွဲခြားဆက်ဆံမှုတွေမရှိအောင်ဥပဒေတွေကလည်း
โจดิงกากวยเปลี่ยนทามาหาได้ชื่อป่ะเนาะไอ้โหลเว้ยตะชาดอหลูမျိုးก็แลดูอุ้มชุบနေได้เดต้าတွေมาสรุปရှင်ยินคว่ชะสะสันหมู่တွေကိုမလို့ရตะชาหลูမျိုးတွေကိုဖိနေတဲ့ဟာမျိုးတွေမရှိရဘူးป่ะเนาะไอ้လိုမျိုးมาမဟုတ်ဘူးหลูမျိုးကိုခြေခံပြီးတော့มาคว่ชะสะสันหมู่တွေလုပ်มั้ยสรุปရှင်ยินจมารุก็ဘလို့มาจมารุตั้วฉินเนี่ยเฟเดอรัลและอคาวเทมพอနိုင်တယ်လို့ညင်ချင်းရေးလဲရရှိมาမဟုတ်ဘူးป่ะเนาะไอ้လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့จมาပြောချင်တာကကျမတို့နိုင်ငံကလူမျိုးကိုပဲအခြေခံပြီးတော့မှ Federal တွေကိုအကောင့်ထဲ follow လို့မရသလို data ကိုပဲအခြေခံပြီးတော့မှလည်း Federal မှုတွေကိုအကောင့်ထဲ follow လို့မရဘူးပေါ့နော်ကျမသုံးသပ်မိတာကတော့တေးချတယ်ကျမတို့နားလည်တဲ့ Federal ဆိုတာဒီဒန်းတူရေးကိုပေါ်ဆောင်တာဖြစ်တဲ့အတွက်ကြောင့်မို့ဒန်းတူရေးရှိအောင်မူတွေကိုတကယ်လက်တွေ့ကြကြအကောင့်ထဲပေါ်ဖို့လိုအပ်တယ်ဒေသနာအဆင့်မှာအုပ်ချုပ်နေတဲ့စီမံခန့်ခွဲမှုတွေကိုလည်းလွတ်လွတ်လပ်လပ်လုပ်ခွင့်ပေးရမှာဖြစ်တယ်လို့ပြည်နယ်အဆင့်ဒီဘ ਹੁ အဆင့်တွေကလည်းသူအာဏာနဲ့သူလုပ်ပိုင်ခွင့်တွေတည်တည်သန့်ဖော်ပြထားတယ်ဆိုရှင်တော့ကျမတို့နိုင်ငံမှာဖြစ်ပျက်နေတဲ့ပြဿနာတွေကိုကျမတို့ဖြေရှင်းနိုင်မှာဖြစ်ပါတယ်လို့ကျမတို့ယုံကြည်ပါတယ်ဟုတ်ကဲ့ပါအမ။နောက်အမကဒီ NUCC မှာလည်းအတူတူပူးပေါင်းလှုပ်ဆောင်ကြရရှိရဲဆိုတော့ဒါနဲ့ဆက်ဆက်ပြီးတော့မေးချင်ပါတယ်ရှင်။ဆို NUCC ကရေးဆွဲတဲ့ဒီအခြေခံမူတွေတဲကအတိုင်းရင်းသားတွေနဲ့ပတ်သက်တဲ့ဒီအဓိကကြတဲ့အခြေခံမူတွေကရောဘာတွေဖြစ်မလဲ။အဲ့ဒါလေးကိုသိချင်ပါတယ်။အခုကျွန်တော်တို့ revise ပြန်လုပ်နေတဲ့နိုင်ငံရေးလမ်းပြမြေပုံပေါ်မှာခြေခံပြီးတော့မှ federal ကိုဟိုတွားမဲ့အခြေခံလမ်းညွှန်မှုမူတွေတော့ရှိရပါတော့။အာမူငါချက်ရှိတယ်။အဓိကအားဖြင့်ဒီ power sharing အာနာခွဲဝေမှုနဲ့ပတ်သက်ပြီးတော့မှထည့်ထားတဲ့ဟာတွေကအများကြီးရှိပါတယ်။ဆိုတော့ကျမတို့နိုင်ငံမှာကခေတ်အဆက်ဆက်တပီထောင်စုစနစ်ပြီးဦးရှင်ဒီစစ်အာဏာရှင်စနစ်နေပဲအမြဲတမ်းသွားနေတဲ့အခါမှာပြည်သူရှင်လူမျိုးကျူဝါဒလွန်မုံမှုရှိနေတဲ့အပေါ်မှာအများကြီးပြုပြင်စရာတွေကရှိပါတယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့တပီထောင်စုစနစ်နဲ့ပဲသွားတယ်စစ်အာဏာရှင်စနစ်ကိုပဲတုံးကျင့်တုံးတဲ့အခါမှာတိုင်းရင်းသားဒေသမှာရှိနေတဲ့တိုင်းရင်းသားတွေကသူဒေသမှာထွက်တဲ့တယံဇာတာတွေကိုခံစားခွင့်မရှိဘူးပေါ့နော်ဥမာရခိုင်ဒေသဆိုလို့ရှိရင်ရေနံတဘာဝတွေထွက်တဲ့data ဖြစ်ပေမဲ့လည်း guest တွေထွက်တဲ့ data ဖြစ်ပေမဲ့လည်းအခုချိန်ထိဆင်းရဲတဲ့နိုင်ဆင်းရဲတဲ့ပြည်နယ်ဖြစ်နေရပါတော့။ဟိုကရပြည်နယ်မှာဆိုလို့ရှိရင် guest တွေအထွက်တယ်။သို့ပေမဲ့လို့ယနေ့ချိန်ထိဖြောင်းတိုင်နဲ့နေနေရတဲ့မြို့တွေအများကြီးရှိသလိုနေထိုင်နေရတဲ့ရွာတွေလည်းအများကြီးရှိရပါတော့။အဲ့ဒါတွေကဘာကြောင့်လဲဆိုတော့သူ့ရဲ့ data ကိုသူ့ဟာနဲ့သူစီမံခန့်ခွဲအုပ်ချုပ်ခွင့်မရှိလို့ပဲဖြစ်ပါတယ်။ဆိုတော့အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ဒီတဘာဝတယံဇာတာတွေကိုစီမံခန့်ခွဲတဲ့အခါမှာလည်းတိုင်းရင်းသားတွေရဲ့မူရင်းပိုင်ရှင်ကဒီ data မှာနေနေတဲ့တိုင်းရင်းသားတွေပဲဖြစ်တယ်ဆိုတော့အမှတ်ခံချက်ရှိအောင်ကျမတို့ကထည့်သွင်းရေးသားထားတဲ့ဟာတွေရှိပါတယ်ဆိုတော့ဆိုလိုချင်တာကတော့ဒီ Federal Mu လို့ပြောတဲ့အခါမှာတိုင်းရင်းသားတွေရဲ့အခြေခံခွင့်ရေးတွေကိုလည်းအမှတ်ခံချက်ပေးရမှာဖြစ်တယ်လို့တစ်ဖက်မှာကျတော့ဒီ minority လို့ခေါ်တဲ့လူနည်းစုတွေရဲ့ခွင့်ရေးတွေကိုလည်းထည့်သွင်းထားတဲ့ဟာရှိပါတယ်အရင်တော့ Charter Review မလုပ်ခင်မှာတော့လူခွင့်ရေးကိုပဲအဓိကထားတာဖြစ်တယ်ပေါ့နော်လူခွင့်ရေးတွေရဲ့အခြေခံမှုတွေကိုပဲအဓိကထည့်ထားတာဖြစ်တယ်ဒါပေမဲ့ပြန်လဲပြုပြင်ပြီးတော့မှပြန်လဲပြီးတော့ဖြစ်ဆွတ်တဲ့အခါမှာလူနည်းစုတွေရဲ့ခွင့်ရေးကစာထည့်သွင်းထားတဲ့ဟာတွေရှိပါတယ်တကယ်လို့ဒါပေါ့နော်ကျမတို့အခုရေးဆွဲနေတဲ့ Federal မှုတွေဒီစာရွက်ပုံမှာပဲရှိတာမျိုးမဟုတ်ဖက်နဲ့လက်တွေ့ကြာကြာအကောင့်ထဲပေါ်နိုင်နေဆိုလို့ရှင်တော့ Federal ကိုကောင်းကောင်းမွန်မွန်ခေါ်ဆောင်နိုင်မှာဖြစ်ပါတယ်ပေါ့နော်အဲစာရွက်ပေါ်မှာပဲထားတယ်ဆိုလို့ရှင်တော့အကျိုးမရှိအကျိုးတရားမှုမရှိဘူးပေါ့ဟုတ်ကဲ့မဒါကတော့ဒီတိုင်းရင်းသားအရေးပေါ့ဆိုတော့အမကဒီကျမတန်းသူရေးအတွက်လည်းလှုပ်ဆောင်နေသူတူဆိုတော့ဒါနဲ့ဆက်ဆက်ပြီးထပ်ပြီးမေးကြည့်ချင်တာကဒီ NUCC ကခေါ်ဆောင်မဲ့ဒီ Federal မူထဲမှာကျမတန်းသူရေးအတွက်ရောဘယ်လိုမူတွေပါဝင်ဖို့ရှိမလဲရှင်အဟုတ်ပါတယ်အဲ့ဒါလည်းအရေးကြီးတဲ့မူတစ်ခုဖြစ်တယ်ပေါ့နော်ကျမတို့နိုင်ငံမှာကခေတ်အဆက်ဆက်ကြောင်းတော်လကောင်းဒီဥစနစ်ကြောင်းတော်လကောင်းဥပဒေအရတော်လကောင်းအတိုင်းဝိုင်းကြောင်းတော်လကောင်းပေါ့နော်ကျမတို့အမျိုးသမီးတွေကိုဘေးဖယ်ခြင်းခံထားရတာပေါ့နော်ပြည်သူရှင်ခွဲခြားဆက်ဆံမှုတွေကမိသားစုကအစခွဲခြားဆက်ဆံမှုတွေကိုရင်ဆိုင်နေရတာပေါ့နော်အမျိုးသမီးတွေကဆိုတော့အဲ့ဒီခွဲခြားဆက်ဆံမှုတွေကိုအမြင့်ဖြတ်နိုင်အောင်ဆိုလို့ရှိရင်
ဥပဒေမှာဒန်းလူရေးနဲ့ပတ်သက်တဲ့ပေါ်ဆောင်မှုတွေကိုဥပဒေမှာအမှတ်ခံချက်ရှိရှိထားမှာဖြစ်ပါတယ်။အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ကိုကြားမဒန်းလူရေးကြားမလို့တော့ပြောချင်မလို့เนาะ gender equality ပေါ့နော်အမျိုးသားအမျိုးသမီးရယ်လို့တခုထဲတော့မဟုတ်ဘူး။တခြား LGBT ကအစားပေါ့နော်သူတို့မှလည်းခွင့်ရရှိတာဖြစ်တဲ့အတွက်ကြောင့်ကိုဒန်းလူရေးကိုပေါ်ဆောင်တဲ့အခါမှာဒီလူတွေကိုချမ်းသာထားလို့မရဘူး။သူတို့ရဲ့ဖြစ်တည်မှုတွေကိုချမ်းလာထားလို့မရဘူးခွဲခြားဆက်ဆံမှုတွေကိုကျမတို့နိုင်ငံမှာအမြင့်ပြတ်အောင်လုပ်ရမှာဖြစ်တဲ့အတွက်ကြောင့်ကိုကြာမာတန်ရေးဆိုင်ရာမူလို့ပြောတဲ့အခါမှာအထူးသဖြင့် gender quota အနည်းဆုံးအမျိုးသမီး30ရာခိုင်နှုန်းဒီဆုံးဖြတ်ချက်ချမှတ်တဲ့နေရာမှာပါဝင်လာဖို့ကအရေးကြီးကြီးပါတယ်သူတို့ပါဝင်မှုရှိမှသာလျှင်သူတို့ရဲ့ကိုယ်စားပြုမှုရှိမှသာလျှင်သူတို့ဘာပြဿနာတွေရင်ဆိုင်နေရလဲဘလို့ပြဿနာတွေကိုဖြေရှင်းမလဲဆိုတာသူတို့ကိုယ်တိုင်ကအသိဆုံးဖြစ်တယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့ပါဝင်မှုကအရေးကြီးကြီးတယ်လို့ကျွန်တော်တို့ကအမြဲတမ်းခဲသွင်းပြောဆိုနေတာဖြစ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ကို NUCC ရေးဆွဲနေတဲ့ချာတာထဲမှာဆိုလို့ရှိရင်အနည်းဆုံးမျိုးသမီး30ရာခိုင်နှုန်းပါဝင်ရေးမှုကိုတော့ထည့်သွင်းထားတယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ကိုဒီဒန်းတူရေးကိုဖောင်အကောင့်ထဲပေါ်တဲ့အခါမှာအဲ့လိုမျိုးမှုတွေရှိမှတာရင်တကယ်လက်တွေ့အကောင့်ထဲပေါ်တဲ့အခါမှာဒီဒန်းတူရေးကိုဥတည်သွားနိုင်မှာဖြစ်ပါတယ်ပေါ့အဲ့လိုမျိုးကနိုင်ငံရဲ့ပြုပြင်ပြောင်းလဲရေးလုပ်တဲ့အခါမှာထည့်သွင်းစဉ်းစားရမယ်အရေးကြီးတဲ့အခက်အခဲမှာရှိပါတယ်။ကျမတို့နိုင်ငံက50ကျော်သောလူဦးရေရခိုင်နှုန်းသည်အမျိုးသမီးတွေပဲဖြစ်တယ်။အမျိုးသမီးနဲ့ကလေးတွေဖြစ်တယ်။အဲ့ဒါကြောင့်မို့သူတို့ရဲ့ကိုယ်စားပြုမှုသည်ဒီမိုကရေစီနည်းအရရောအရင်ကိုအရေးကြီးတယ်လို့ပါဝင်မှုကလည်းအရင်ကိုအရေးကြီးပါတယ်ဆိုတဲ့ဥစ္စာကကျမတို့သတိမှုအများတန်းသတိမှုနေဖို့လိုပါတယ်လို့ဟုတ်ကဲ့ပါမကျေးဇူးတင်ပါတယ်ဆိုတော့နောက်ဆုံးမေးခွန်းအနေနဲ့ကျွန်မမေးချင်ပါတယ်ရှင်အဲ့ဒါကဒီအမကတိုင်းရင်းသားတိုင်းရင်းသူတဦးဖြစ်တယ်ပေါ့နော်ဆိုတော့ဒီအရင်ကတိုင်းရင်းသားခေါင်းဆောင်တွေရဲ့ Federal အပေါ်သဘောထားနဲ့လက်ရှိအမတို့လိုမျိုးဆက်တဲ့လူငယ်တိုင်းရင်းသားတွေရဲ့သဘောထားကတော့ထပ်တူကြရဲ့လားတစ်ထပ်တည်းဖြစ်ရဲ့လားပေါ့နော်ကျွန်မအဲ့ဒါကိုသိချင်ပါတယ်ဆိုတော့ဒီမေးခွန်းအခြေပင်းရဲ့ဟိုအမဒီအခုဒီနေ့ပြောခဲ့တဲ့ဟာအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ပေါ့ပြည့်စွက်ပြောချင်တာရှင်တခါလေးပြောပြသိချင်ပါတယ်ရှင်ဟို Federal မူကတော့လူတွေရဲ့စာမှုပေါ်မှာအများကြီးမူတည်တယ်လို့ထင်ပါတယ်ဖက်ဒရယ်ကတော့သူရဲ့ principle ပေါ့နော်သူရဲ့မူတွေကတော့အဓိကအားဖြင့်ပြည်နယ်မရှိဖက်နဲ့ပြည်ထောင်စုဆိုတာမရှိဘူးပေါ့နော်အဲ့ဒီဟာကဒါဟိုအရေးကြီးတဲ့မူဖြစ်တယ်အဲ့လိုပြည်နယ်တွေကစုဖွဲ့ပြီးတော့မှပြည်ထောင်စုဆိုတာဖြစ်လာတာလေနော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ဟိုအရင်တော့ခေါင်းဆောင်တွေရဲ့နားလည်မှုကဘလို့ယူဆမှုတွေရှိတယ်လဲဆိုတဲ့ဥစားကတော့လက်နှမ်းမမီဘူးပေါ့နော်ဒါပေမဲ့အခက်ခဲတွေတော့အများကြီးရှိတယ်ဖက်ဒရယ်မူကိုအကောင့်ထဲပေါ်နိုင်ဖို့တော့ပေါ့နော်ခုနပြောတဲ့လူမျိုးကြီးဝါဒကလည်းစိတ်ထဲမှာကိန်းအောင်နေသေးတယ်ဆိုလို့ရှိရင်တော့ဒီဖက်ဒရယ်မူတွေကိုအကောင့်ထဲပေါ်ဖို့အရန်ကိုခက်ခဲလိမ့်မယ်လူကြီးတွေရဲ့စိတ်ထဲမှာနောက်တစ်ခုခုကလက်မခံနိုင်တာ gender equality ဒီနေ့ပတ်သက်ပြီးတော့မှမူတွေကအရင်ကြည့်ဘူးလို့ထင်မြင်တဲ့အယူအဆတွေရှိပါတယ်။အဲ့ဒီဟာလူငယ်တွေရဲ့အမြင်မှာကျတော့ပို့ပြီးတော့မှလိုအပ်တယ်။ဒန်းလူရဲ့ကိုကောင်းထဲပေါ်တဲ့အခါမှာအမျိုးသမီးတွေရဲ့ပါဝင်မှုလည်းအရေးကြီးတယ်လို့ဖက်ဒရယ်မူတွေကိုကောင်းထဲပေါ်တဲ့အခါမှာလည်းထက်သွင်းစဉ်းစားဖို့အရေးကြီးတယ်ဆိုတဲ့ဥစ္စာကိုမြင်ကြတယ်ပေါ့နော်။အားလုံးတော့မဟုတ်ပါဘူး percentage အရာကြည့်မယ်ဆိုလို့ရှိရင်တော့လူငယ်တွေကလက်ခံနိုင်မှုပိုများတယ်ပေါ့နော်နောက်တစ်ခုကဒီလူမျိုးကြီးဝါဒနဲ့ပတ်သက်ပြီးတော့မှအဲ့လိုပဲ percentage အရာကြည့်မယ်ဆိုလို့ရှိရင်အထူးသဖြင့်ဗမာလူငယ်တွေပေါ့နော်ဗမာလူငယ်တွေကလက်ခံနိုင်တဲ့အတိုင်းတာရှိတယ်လို့ကျမကသုံးသပ်မိတယ်ပေါ့နော်ဒါပေမဲ့လူကြီးတွေကျမကအဲ့လောက်ထိမသိဘူးတချို့ကြတော့လဲဒီဗမာလူမျိုးကြီးလို့ပြောလို့ရှိရင်ဘယ်မှာခွဲခြားနေလို့လဲပေါ့နော်ဘယ်မှာဗမာတွေကဗမာခွဲခြားနေလို့လဲဆိုမှမိကွန်းပြန်မိလာတဲ့ဟာရှိရယ်ဆိုတော့ဒါကိုကြည့်ချင်းအားဖြင့်တချို့တော်လူကြီးတွေကလက်မခံနိုင်ဘူးပေါ့နော်ပြောရမယ်ဆိုရင်အဲအဲ့လိုပဲဒီဒန်းလူရေးလို့ပြောတဲ့အခါမှာအမျိုးသမီးတွေကြာမဒန်းလူရေးကိုပြောတဲ့အခါမှာလဲမိကွန်းတွေအများကြီးမေးတဲ့ဟာကိုကျွန်မတို့ကြုံတွေ့ရတာပေါ့နော်ဒါပေမဲ့လူငယ်တွေနဲ့စကားပြောတဲ့အခါမှာတော့တချို့လူငယ်တွေလည်း question ထုတ်ပါတယ်ဒါပေမဲ့တချို့လူငယ်တွေကြတော့လက်ခံနိုင်စွမ်းရည်ကရှိတယ်ပေါ့နော်ခါလေကြတော့လဲ debate လုပ်ရတဲ့အခြေအနေတော့ရှိရပေါ့နော်အဲအဲ့ဒီအပေါ်မှာအခြေခံပြီးတော့မှကျွန်မထင်တယ်ဒီကွာဟမှုလေးတွေတော့နည်းနည်းရှိတယ်ဒါပေမဲ့ကျမတို့ကဥတီချက်တွေကတော့အတူတူတွေပဲဖြစ်တယ်ဖက်ဒရယ်ကိုတိဆောက်ရှင်တယ်ဒါပေမဲ့ဖက်ဒရယ်ကိုတိဆောက်တဲ့အခါမှာခုန
အခက်အခဲတွေကိုတော့ဘယ်လိုကျော်လွှားကြမလဲဆိုတော့အဖြေကိုဝိုင်းချတဲ့အခါမှာအချိန်ကတော့စကားပြောတယ်လို့မြင်ပါတယ်တချို့ကျတော့လက်မခံနိုင်သေးဘူးဒါပေမဲ့လက်ခံနိုင်ဖို့အတွက်ဘယ်လိုနည်းလမ်းတွေအရှာဖွေပြီးမှသွားမလဲဆိုတဲ့ဟာမျိုးတွေကအရေးကြီးတယ်ကျမတို့နိုင်ငံကတီးတန့်ကဘာကြီးမဟုတ်နေဘူးလေနော်အမျိုးသားတီးတန့်ကဘာလည်းမဟုတ်ဘူးဟိုဟာဒါကြီးဆိုးတဲ့နိုင်ငံကြီးတခုလည်းမတီထောင်ချင်ဘူးနော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့ကျမတို့က Federal လို့ပြောတဲ့အခါမှာ Power Sharing ကအများနဲ့ပြောစကားပြောတယ်ပေါ့နော်အဲ့လို Power Sharing လို့ပြောတဲ့အခါမှာလည်းအမျိုးသမီးတွေရဲ့အာဏာကိုအမျိုးသမီးတွေအတွက်ဘယ်လိုအာဏာခွဲဝေမှုတွေလုပ်မလဲဆိုတဲ့ဟာကမထက်လို့ကိုမရခုခေခုခါမှာဒါကိုမထက်ပြင်မစင်စားလို့မရဘောเนาะအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ဟိုဒီလိုမျိုးဖက်ဒရယ်မူတွေကိုကျွန်တော်တို့တကယ်လက်တွေ့ကြကြကောင်းထဲပေါ်ဖို့ဆိုလို့ရှိရင်မျက်စိပိတ်နာပိတ်နေလို့တော့မရဘူးတစ်ဖက်ပိတ်ပြီးငင်းတဲ့မျိုးလည်းမဖြစ်တင်တော့ဘူးတရားမျှတရေးကိုရှေ့ရှုပြီးတော့မှကျွန်တော်တို့နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုအတွက်ဒီတရားမျှတမှုအတွက်ကိုရှေ့ရှုပြီးတော့မှဒီလိုဖက်ဒရယ်မူတွေကိုကောင်းထဲပေါ်တင်တယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ဟိုလူငယ်လူကြီးဆိုတဲ့ခွဲခြားဆက်ဆံမှုမျိုးမရှိတင်တယ်လို့လူမျိုးကြီးဝါဒကလည်းမရှိတင်တော့ဘူးအဲ့လိုပဲကြမအမျိုးသားမျိုးသမီးမလို့ခွဲခြားဆက်ဆံမှုတွေလည်းမရှိတင်တော့ဘူးเนาะကျွန်တော်တို့နိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်အတူတူကလက်တွဲပြီးတော့မှဘလို့ကောင်းထဲပေါ်ကြမလဲဆိုတဲ့လမ်းစဉ်ကိုပဲစဉ်းစားတယ်ဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့ဖက်ဒရယ်ကအနည်းနဲ့အမြန်ရပါလိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ကျမတို့နိုင်ငံကဘာကြောင့်ဖက်ဒရယ်လိုအပ်တယ်လဲပေါ့နော်ဥပမာတစ်ခုအနေနဲ့ကျမပြောပြရမယ်ဆိုလို့ရှိရင်အခုဆိုလို့ရှိရင်အလုံးပြောနေတဲ့ဒီလူမြောက်နယ်မြေလူမြောက်နယ်မြေဆိုတာဒီပြောရမယ်ဆိုလို့ရှိရင်ဒီတိုင်းသာလက်နက်ကင်တွေကသွေးချွေးတွေပေးဆက်ခဲ့ရပြီးမှအဲ့နေရာတေးချင်းချင်းကလေးကိုရရှိထားတဲ့နေရာဖြစ်တယ်ပေါ့နော်အဲ့ဒါကိုကြည့်ချင်းအဖြစ်အခုဆိုလို့ရှိရင်အာနာတိတ်မှုဖြစ်တဲ့အခါမှာလူငယ်တီးတီးခေါင်းဆောင်တီးတီးတွေကလူမြောက်နေမျိုးကိုတွားရတာဖြစ်တယ်ဒါကိုကြည့်ချင်းအဖြစ်ကျမတို့နိုင်ငံမှာ Federal Logo လို့တယ်တကယ်လို့ဒါကျမတို့နိုင်ငံမှာ Federal ဖြစ်တယ်ဆိုလို့ရှိရင်သူ့ပြည်နယ်နဲ့သူ့စီမံခန့်ခွဲမှုနဲ့သူဖြစ်သွားတယ်ဆိုလို့ရှိရင်စစ်တပ်ကအာနာတိတ်လို့မရအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ကျမတို့နိုင်ငံကအာနာတိတ်မှုခဏခဏမဖြစ်အောင်ကာကွယ်နိုင်တာဒီ Federal စနစ်ပဲဖြစ်တယ်ကျမတို့ဒီစစ်အာနာရှင်စနစ်ချုပ်ငြိမ်းရေးကိုအကောင့်ထဲပေါ်ချင်တယ်ဆိုလို့ရှိရင်တော့ Federal စနစ်ကိုလက်တွဲကြကြအကောင့်ထဲပေါ်ဖို့လိုအပ်တယ်ခုနကျမပြောတဲ့ဥပမာလိုပဲဥပမာလူမြောက်နေမြေဆိုတာဒီနေရာတေးလေးတကယ်ကိုလူနေထိုင်မှုအဆင့်အတန်းမြင့်တဲ့နေရာတော့မဟုတ်ဘူးဒါပေမဲ့လူငယ်တွေအတွက်အကာအကွယ်ပေးနိုင်တယ်လို့ဒီမိုကရေစီရေးဖက်ဒရယ်ရေးကိုလုပ်နေတဲ့ခေါင်းဆောင်တွေကိုလည်းကာကွယ်ပေးနိုင်တဲ့ဒီနေရာဖြစ်တာပေါ့နော်တကယ်လို့ဒါကျမတို့နိုင်ငံမှာဖက်ဒရယ်စနစ်ကိုလက်တွဲကြကြအောင်ထဲပေါ်ရဲဆိုလို့ရှိရင်ခုနစစ်တပ်ကဘယ်နေရာကိုအာဏာသသိမ်းလဲသူရန်ကုန်ကိုတိမ်းတယ်ဆိုလို့ရှိရင်ရန်ကုန်ပဲရမယ်တခြားဒေသကိုတိမ်းလို့မရအောင်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့အာဏာရှင်စနစ်ချုပ်ငြိမ်းရေးကိုတကယ်လှုပ်ချင်တဲ့အာဏာရှင်စနစ်ကိုဖယ်ရှားချင်တယ်ဆိုလို့ရှိရင်တော့ Federal Move ကိုလက်တွေ့ကြကြအကောင့်ထဲပေါ်ရမှာဖြစ်တယ်။မူဝေရလက်ခံတဲ့ဟာမျိုးပဲလုပ်လို့မရဘူး။မူဝေရလက်ခံပြီးတော့မှလက်တွေ့ကြတော့လုပ်ချင်တာလုပ်ဆိုလို့ရှိရင်တော့အဆင်မပြေဘူးပေါ့နော်။အဲနောက်တစ်ခုကကြတော့ဒီ Federal Move တွေကိုအကောင့်ထဲပေါ်တဲ့အခါမှာလူငယ်တွေရဲ့ပါဝင်မှုကအရန်ဝေကြီးပါလား။ဘာကြောင့်ပြောတယ်လဲဆိုတော့ခုနမေးတယ်လို့ပေါ့နော်။လူကြီးနဲ့လူငယ်တွေရဲ့ယူဆမှုကဖက်ဒရယ်ယူဆမှုကဘာကွာတလဲပေါ့နော်ဟိုအမှန်တမ်းပြောရမယ်ဆိုလို့ရှိရင်ဗမာမဟုတ်တဲ့တိုင်းသားကောင်းဆောင်တွေရဲ့လိုချင်တဲ့ဖက်ဒရယ်ကတော့အရင်ကတည်းကရှင်းပါတယ်ကိုပိုင်အုပ်ချုပ်ခွင့်ကိုပို့ပြီးလိုချင်တယ်ကိုဒေတာကိုကိုစီမံခန့်ခွဲမှုလိုချင်တယ်ဒါပေမဲ့ဗမာကောင်းဆောင်တွေကြားထဲမှာတော့ရှင်းလင်းမှုမရှိသေးဘူးလို့မြင်ပါတယ်ဒါပေမဲ့ဗမာလူငယ်တွေကပို့ပြီးတော့မှဒါကိုနားလဲလက်ခံတယ်ပေါ့နော်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မို့လူငယ်တွေရဲ့ပါဝင်မှုဒီဥဆောင်မှုခန်းကဏ္ဍမှာများများပါလာဖို့လိုအပ်တယ်။အဲနိုင်ငံရေးထဲမှာလူငယ်တွေများများနေရာဝန်ယူဖို့လိုအပ်တယ်။သို့မှတာလျင်ကျမတို့ပြောင်းလဲလိုတဲ့ပြောင်းလဲတွေကအလျင်မြန်နဲ့ပြောင်းလဲနိုင်မှာဖြစ်တယ်။လူငယ်တွေကအဲ့လောက်ထိအဆွဲမကြီးဘူးပေါ့နော်။တချို့လူကြီးတွေကြတော့ဟိုဘယ်လိုပြောမလဲ
ဆွဲလမ်းမှုတွေတစုံတရာရှိတယ်ခုနပြောလို့လူမျိုးကြီးဟွာတာကိန်းအောင်နေတဲ့စိတ်ဓာတ်စိတ်တွေရှိသေးတယ်ဟိုဆွဆွဲတာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကြုံတွေ့ခဲ့ရတဲ့တွေ့ကြုံအရဒါကိုမြင်ရတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့ပြောတာဖြစ်တယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်ကိုလူငယ်တွေကတကယ်လို့ဒါလူငယ်တွေကနေရာရလာတယ်ဥဆောင်မှုခံကဏ္ဍမှာပို့ပြီးတော့မှပါဝင်လာတယ်ဆိုရှင်တော့ကျွန်တော်တို့လိုချင်တဲ့ Federal ကိုလက်တွေ့ကြကြကျွန်တော်တို့အကောင့်ထဲပေါ်နိုင်မယ်လို့ကျွန်မကတော့ယုံကြည်တယ်ပေါ့နော်အကြောင်းကိုကျွန်မအနေနဲ့အကြံပြုချင်တာကဘယ်ပါတီမဆိုဘောနော်ကိုယ့်ရဲ့အာဏာရရေးကိုပဲမကြည့်ဖက်နဲ့ Federal ကိုတကယ်အကောင့်ထဲပေါ်နိုင်ဖို့အတွက်လူငယ်တွေကိုထက်သွင်းစဉ်းစားဖို့လိုတယ်လူငယ်လို့ပြောတဲ့အခါမှာအမျိုးသမီးအမျိုးသားအကုန်လုံးပါပါတယ်သူတို့ရဲ့ပါဝင်မှုဒီအရင်ကအရေးကြီးပါတယ်ဒီຫນွေဥတော်လန်ရေးကိုကြည့်မယ်ဆိုလို့ရှင်လဲအမျိုးသမီးတွေလည်းကြာရခံကဏ္ဍတွေမှာအတပ်ပွဲဝင်ခဲ့ကြတယ်ဒါကိုအတိမတ်မပြုလို့မရဘူးတပြိုင်နက်ထဲမှာလည်းလူငယ်တွေရဲ့အစွမ်းအားကြောင့်လူငယ်တွေရဲ့ရဲစွမ်းတတိကြောင့်ကျွန်တော်တို့ရဲ့တော်လန်ရေးဒီယနေ့အချိန်ထိတောင်းခံနိုင်တာဖြစ်တဲ့အတွက်ကြောင့်မို့သူတို့ရဲ့ပါဝင်မှုအတိမတ်မပြုလို့မရဘူးအဲကြောင့်မို့အတိမတ်ပြုတယ်ဆိုလို့ရှိရင်ဥဆောင်မှုခံကဏ္ဍတွေမှာလည်းလူငယ်တွေကိုထက်သွင်းစဉ်းစားဖို့လိုအပ်တယ်အရေးကြီးတယ်ဆိုတဲ့ဥစားကိုကျွန်မကအကြံပြုတိုက်တွန်းလိုပါတယ်လို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမအခုလိုမျိုးအချိန်ပေးပြီးတော့ဖြေပြီးလို့မအောင်ကျေးဇူးတင်ပါတယ်ရှင်